ျမတစ်ခါမှအကြောမပြတ်ဘူးပါဘူး။ကိုဝင်ဆောင်ချိန်မှလည်းဖိုက်ကြောပြတ်တာမျိုးဖြစ်ချင်ဘူး။ကျမအချစ်ဆုံးတငယ်ချင်းနဲ့အမကကျမတစ်ထက်နှစ်စောပြီးခလေးရကြတာလေ။သူတို့ကဘာဝါးသုံးဖို့ပြောတယ်။ဒါကြောင့်ကျမသုံးနေတာပေါ့။ဥရသည်လားချစ်စရာလေးနောက်ပြီးတော့အဲ့လိုစိုးပြရခလေးလက်ချစ်တတ်တယ်ခလေးလက်ချစ်တတ်လို့အဲ့လိုခလေးတသေးလေးတွေဆိုဆိုပြီးဥရတယ်ဟိုခြီးအဲ့ကျမကိုယ်လည်းခြီးပြီးတော့လည်းအဲ့လိုမျိုးခြီးကျင်တယ်ခြီးကျင်တဲ့အခါကျတော့အဲ့ခြီးဖို့လည်းအာမနေပေါ့နော်ဟိုကင်ပြုတ်ကြမှအဲ့လိုမျိုးခလေးကကင်ရတာခတ်တယ်နောက်ဇက်တွေပါတယ်တတိထားရဆိုတော့အရင်လည်းဥရတယ်ချစ်စရာလေးတော့သူကအမေရောအဖေရောတူတာဟုတ်အဲ့ဒါတော့နှစ်ခါသထရလည်းပဲဟုတ်တူကူချင်ရကြအရင်ငယ်သေးတော့အဲ့လိုကြီးပြောလို့ပေးရမလဲเนาะရုပ်တောင်မှဒါမနေဟိုဒါဖမ်းလို့ရတဲ့အဆင်လောက်ပဲရှိအောင်ရုပ်ကတဖြည်းဖြည်းပြောင်းတာလေဆိုတော့အခုချိန်တော့ဆိုပြထင်တာတော့အမေနဲ့လည်းတူအဖေနဲ့လည်းအဖေနဲ့လည်းပို့တူတယ်လို့ပဲဟုတ်အထက်ကတော့လေသွားတဲ့အခါမှာသူကျမ်းမာကြီးကောင်းတယ်မာဒီကျမ်းမာကြီးကောင်းတယ်အထက်ကအဲ့ဒါပါပဲမိခင်ကျမ်းမာကြီးကောင်းဖို့လိုတယ်ပေါ့နော်ခလေးလည်းကျမ်းမာကြီးကောင်းတယ်မိခင်လည်းကျမ်းမာကြီးကောင်းတယ်ဆိုတော့ဒါစိတ်အေးရတယ်ပေါ့နော်သွားတဲ့အခါမှာသူလန်းလန်းဆန်းဆန်းပဲလန်းလန်းဆန်းတောင်းနေကြထိုင်ထထပြီးတော့အမတပုံတွေပါလည်းရိုက်နေပြီလေဆိုတော့ကြည့်ရတာတိတ်ပြီးတော့အဲ့လိုမျိုးကြီးပင်ပန်းနေရမျိုးတော့တိတ်ပြီးတော့မရှိဘူးပေါ့နော်ဟုတ်သူကသူကလေစပီရိုလာမပြောဘူးအဲ့လိုမျိုးတောင်းကျင်မောင်းကြီးရှိတယ်။ဒါဘယ်လိုပြောမလဲ။တန်မာလည်းပြောရမှာပေါ့နော်။ဟိုအဲ့လိုမျိုးပင်ပန်းလိုက်ခံနိုင်တယ်။သူဖိုက်ချင်းနဲ့လည်းတချင်းမဆိုရမနေနိုင်ဘူးတဲ့ဝါသနာပါတယ်တဲ့။အချင်းမဆိုရပြင်းတယ်လို့လို့ပဲတဲ့ဆိုပြီးတော့အဲ့လက်ခံတာပဲရှူပွဲတွေဆော်လေ။အဲ့လိုမျိုးဆိုဟိုဆိုသူဆိုတယ်ဂျန်နေပါရင်လည်းဆိုတယ်လေ။ဆိုပြီးတော့ကြတော့နည်းနည်းပြော့ပြော့နည်းနည်းဘယ်လိုပြောမလဲ။ပြော့တူပြော့ဖက်ပုံစံမျိုးရှိရဲ့လေ။ဟုတ်။ဒါကတော့ကိုထက်ကိုသူအမေခွင့်ပြုဖို့ပို့လိုတာလေနော်အဲဒီကတော့ကလေးပါဖြစ်ခြင်းလဲဆိုတော့ပုံမှာမူတည်သေးရေလေကလေးကဘာဖြစ်ခြင်းလဲအိတ်ဖြစ်ခြင်းနဲ့အပေါ်မှာမိခင်ရောဘယ်လိုမျိုးစိတ်ရှိလဲဆိုပြီးတော့အတော်တွေလေအတော်တွေဆိုတော့မိခင်ထက်ဆိုင်ဝေးတာပေါ့အာသူဘာဖြစ်ခြင်းလဲဆိုတော့ပုံမှာလည်းမူတည်သေးတယ်အနုပညာမျိုးရောတော့မပြတ်စေခြင်းပေါ့ဟုတ်အဘာပြောဒါကိုရီးယားအမျိုးဆွေမျိုးတရားပေါ့နော်အဲဆိုးမိသားစုရဲ့ဒါနောက်ထပ်အမျိုးတရားပေါ့ဒူလာပြီဆိုတော့အဲဒီမလေးကိုချစ်ပေးရတဲ့အတွက်လည်းဒါဆိုပြီးတော့ညီမလေးအကူစားပါတော့ကျေးဇူးလည်းတင်ပါတယ်လို့။နောက်မားဒီလည်းကျမကြီးကောင်းတယ်ခလေးလေးလည်းကျမကြီးကောင်းပါတယ်လို့။ဟုတ်အာအပိပိတ်တဲ့အားလုံးလည်းကျေးဇူးများကြီးတင်ပါတယ်လို့။